တော့မကြမှာဘူး WWE ကကြော်ကြီးလို့ရှုံတာဟိုကြော်ကြီးနှစ်ဘွယ်လုံးနှစ်ဘွယ်ပြန်တယ်ရှိပါရဲ့နော်မဝမ်းလာပါဗျာနော်မဝမ်းလို့လားမနေ့ကကျေဝဲရှိပါလားနော်စီစဉ်တိုင်းလေးပဲတက်ဆက်ပေးပါမယ်နော်မနေ့ကပုံမှန်လေးပဲဖိုင်လေးစပါဗျာနော်ဟမ်အဲလို့စက်နေတယ်ကြည့်ရအောင်ဗျာစာဖက်ကတတိုင်းမထိုးနဲ့တိုင်းလေးမထိုးပေးရပါတော့တူလက်ပါတတိုင်းလေးနမက်ပါခင်ဗျာရာတော့ပုံစံပါဗျာနော်ဘာလို့ဆိုတော့စာဖက်ကတတိုင်းဘက်ကပြောဟုတ်လားထိုးပေးရတယ်နော်ဖိုင်လေးထိုးပေးရတယ်ရိုးရိုးထိုးအဲ့ဒါတော့တိတ်မလွယ်တော့ဘူးဗျာတတိုင်းရောဆက်လက်ပြောပါနော်လက်တူပါဗျာအမကတော့လက်တူပါစာဘက်ကကိုဖိုင်းလေးကတတိုင်းဘက်ကဝင်ထိုးပေးရတယ်နော်စာဘက်ကကိုဖိုင်းလေးဝင်ထိုးပေးရတာပါမယ်နော်တတိုင်းဘက်ကဝင်ထိုးစာဘက်ကတော့တတိုင်းဘက်ကနေဖိုင်းလေးထိုးရတယ်နော်ကဲပြန်လာစာဘက်ပါနော်ကဲပြန်လာစာဘက်တလုံးပေါက်ပါပါ1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161 162 163 164 165 166 167 168 169 170 171 172 173 174 175 176 177 178 179 120 131 132 133 134 135 146 147 148 149 150
ပါကျွန်တော်ပတ်ဝိုင်းအတွက်1 2ပါ1 2ပါကျွန်တော်စတဲ့ပါမှာလေနော်တူဝဲမှာကဲကိုဘလိုင်းနဲ့စားပဲကျွန်တော်ပတ်သွားပါပြီ။မ3ဝမ်းပါ။3ဝမ်းပါ။ဒါတော့တော်တော်များသွားပြီနော်ပြန်သွားပေးတာကြီးရတော့။ဘယ်တော့အဆုံးတတ်ပါနော်။ပြပြရည်ပါပြန်ပြလို့ရတယ်ဘယ်လိုပတ်တော့။ဒါက Friday ဟုတ်တော့။မ3ဝမ်းပါ။စားပဲပေးထိုးခိုင်းရပြန်နော်။ဒီတိုင်းစားတယ်။မ4ဝမ်းပါ။ဟုတ်ပြီ။ဟုတ်ပြီ။ကြည့်လာများတယ်လို့ Friday စားပဲဝင်။4ဝမ်းပါ။ဘယ်ရောက်ရည်များတော့ပေါ့ပါနော်။4ဝမ်းပါ။ကဲနောက်တော့ထပ်ပါအောင်ပြန်ပါပါနော်အဲ့ဒီကအန်ဒီမိုးဆိုးကတော့တော့တိုက်ကောင်းနေရပြီဗျာနော်ကျွန်တော်ကတော့ခြေလုံးဟိုဘက်ကတလောင်းကောက်လိုက်ဒီဘက်ကတလောင်းကောက်ပြီးတော့ပေးနေရတယ်နော်မပတ်ပါဘူးကျွန်တော်ကခြေတလုံးမကြီးရသေးတယ်ချမရပါဘူးနော်ဟုတ်ပါဘူးငါမဟုတ်ပါရဲ့နော်ရိုင်းများလုံးနေကြနော်ပွဲဆက်တာကြီးကအခုဒီဘက်ကကျွန်တော်စပစ်ရအောင်နော်1 5 la มาတော့1 5ဖြစ်သွားပြီပါเนาะ1 5ပါခုနေတော့မနေဘူးဟေးအဲ့ချင်းရှိရကုန်တယ်အခုကလည်းကောင်းလည်းမခုရဘူးကိုယ်လည်းကောင်းနေတာချင်းရှိတာဟုတ်ပါတယ်တဲ့1 5ပါဘာရေတက်ရဖိုက်တာကဘေးကကဲကဲကျွန်တော်1 5ပါလေနော်1 5ပါပြီးတော့ကိုလေးကျန်းတာပဲပွဲပြန်နော်ဟုတ်တယ်ဗျာနော်အဲ့ဒါကိုဂိုင်းလေးရဲ့စာပစ်ပေးထားရကြနော်ဂိုင်းရဲ့အွှေ့ရတယ်ဗျာတော်ပြရတော့လည်းဘေးရမလို့သားဟုတ်ဗျာနော်တက်တာလဲတရားကြီးပဲတက်တာဗျာကျန်လာရင်ချော်လဲအောင်ပဲပြပြ5 1ပါ5 1ပါ5 1ပါကိုရိုးရိုးတက်တာယူမြာဟုတ်တယ်ဗျကာရန်လေးကဲဒွမ်းလာတက်ချင်ပိုက်တူလာပါဘီဝမ်ဖြစ်သွားပြီဗျာနော်ကိုတက်တာကြီးတို့အမတ်ထက်တက်ပါတယ်တက်ဝမ်းလာခဏနော်ဒါနဲ့ဂျန်လာယူနေဟုတ်ကဲ့ဗျတကောင်ဝင်ပူးညာနော်ကဲအမလေးကဲနော်ကဲတမတ်ထက်တက်သွားပြီဖရိုင်းနေရစားပေးတော့ငါးလုံးရှိပြီဗျပောက်တာတော့မကစရင်ဝင်ပါကဲ17ပါ17ပါပိုက်တိုးပါပါ17ပါဟုတ်ကဲ့ကျွန်တော်တင်ပြီးလိုက်မယ်နော်ကျွန်တော်ဆက်ပြရအောင်ဖြူဖြူဟုတ်ကို Friday နေ့ကတတိုင်းချက်ကိုကောင်းလို့ကို Friday နေ့ကိုပေးထိုးတာပါနော်မက်ဆက်ပါလားမက်ဆက်ဝင်ပါဟမ်ဘာလဲဘာလဲဘာလဲလေးဖောက်လို့မပါဘူးပါလို့17မှာ17မှာအတိုင်းကျန်တော့ရရဒီဝါထဲမှာတော့တူပြီးပြီးရဗျာနော်ကောင်းတော့ကွာတခါဦးပြီးဟုတ်ပြီကျန်တော့ပုံလေးပဲကျန်ခဲ့တာ17မှာနော်17မှာဝင်းနာကိုလို့ကြားကချင်းခတ်တယ်ဖဲလေးဗျာဟေ့အဲ့ဒါဒီမှာ
Okay. Yeah, five years. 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 ဟုတ်တာပါတဲ့ ကျောင်းတူတကယ်မိအဲ့ဒီပရက်ထွားသွားလိုက်ကျောင်းတူဟုတ်ကျောင်းတူဒီကနေ့ကနေ့ဟာကြာကြာပြေးတဲ့တိုက်တာပြန်လာစီးပုံခွက်ခနဲ့ဆိုပြီးကြာပါတယ်ဗျာသတိစဲမှာကျွန်တော်လည်းစောက်ပြီးတော့နော်သတိစဲမှာဘာရဲ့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 ဘာ
တာနော်ဆက်တော့ဆက်နေကြပါပြီ။လူကြီးလည်းတော့ဒါနဲ့ထွက်မလာသေးဘူးကြာနော်။ကဲဒီပဲချိန်ဝမ်းလား။အဲ့ချိန်ပါပြီကြာနော်။မင်္ဂလာအဲ့ပြီးပါပြီနော်။ကျွန်တော်တချို့တော့တတရမိပြော။အားလိုက်ရတဲ့ချိန်ဝမ်းလား။အဲ့ချိန်ဝမ်းပါလေကြာ။แกโคไฟเนี่ยตะตะลงป่าวมาเนาะ9ตะบี้บาบาบามาไปแดน3บาแกเปลี่ยนละยัดจี้ไล่อ่ะบาแดน3บาเนาะแดน3ဆိုတာ3 3บาเนาะไอ้เนี่ยโคเปลี่ยนแล้วเปลี่ยนไปอ่ะอัพเนี่ยโอเคครับကဲကောင်းတာပိုက်တိုးသွားပါတယ်11 3ပါ11 3ပါယူယူချစ်တယ်ကိုကိုယူကိုတဲ့ဟုတ်ကဲ့ပါပဲကျွန်တော်ပြောပြလိုက်နော်ကလားအေးမမျိုးအားပေးနေခေါ်နေ3 11မှာ3 11မှာကလားစပစ်ပါနော်ဟုတ်ပါဒါလည်းပြန်တော့အပေးချမ်းလာနော်ကိုအောင်မျိုးကျော်ကြီးအဲ့ဒီတော့ဒီနီလေးဒီတော့လုံနေပါပြန်နော်ကဲစီးဖို့လို့ကြာပါပါလို့ခုခိုင်းနေစားပေးပါဦးဒီနီလေးတွေပါကဲဖို့ပါကဲဖို့ပါဘုလက်ကိုလည်းအားပေးနေပါဟုတ်ကဲ့ဗျာနော်ကျေးဇူးတင်ပါတယ်ကဲစားပေးထပ်ပါပါနော်ဟုတ်ပို့ပါပို့ပါတို့ပါပို့ဟုတ်ပါကျွန်တော်ကတော့ဒီလိုစိတ်ကြီးခါမှဆောင်းလာမြန်ဖိုင်အေးတဲ့ကျွန်တော်ဆောင်းလာပါနော်ကျွန်တော်စပစ်စီးပေါ်ကြာပါတယ် fight ဟုတ်ပါ
ဘာလဲเนาะပြောင်းလာတစ်ဖက်လေးကဘယ်လားစပိတ်ပေါက်ပါလေစစ်ဟုတ်ပါเนาะမမစစ်ဟုတ်ဖြစ်သွားပြီเนาะစစ်ဟုတ်ပါဘယ်လားမဟုတ်ကုံသွားပါတဲ့ကိုလာကောင်ရအမှုစက္ကန္တာပြန်လာပါဗျာဟာကြာသေးဗျကိုလိုက်တော့ကဲ7ဟုတ်ပါကျွန်တော်စပိ7ဟုတ်ပါကဲမတ်တက်ပါเนาะကျင်းတိုက်တာပဲเนาะ7ဟုတ်ပါကျင်းကြောက်ကြောက်နဲ့တယ်เนาะဘောမဟုတ်ရလိုက်ဘောမမတော့နေအောင်ဟုတ်ရလိုက်တာဟုတ်လေကျွန်တော်ကောင်းပါရောဘောမဟုတ်ကျွန်တော်ကမရရတာမင်းကြီးဟုတ်7ပါကျွန်တော်ဟုတ်7ပါဗျအတားကြီးပဲတဲ့မြန်မာပြည်သားတဲ့ဟုတ်ခဲ့ပါဗျเนาะ7ဟုတ်ပါကဲဒီဝဲပင်ကိုပါးကြီးဝဲရှိပါเนาะကိုပါးကြီးဝဲညော်နေလူတွေကိုပါးကြီးဝဲလာပြီเนาะကဲဒါပေမဲ့ကိုချက်ပေါက်နေပါကိုချက်ပေါက်နေပါတဲ့ကျန်းကျန်တဲ့ဟိုသူပြန်ယုံနေတာဟုတ်7ပါဟုတ်7ဟုတ်တယ်လို့ကျွန်တော်တို့ပြန်မှာမပြန်သေးပါဘူးပြန်ရှိပါဘူးเนาะကိုဇော်ဝီရန်ကြီးကိုဖိုင်းနေစားပြပါเนาะဟုတ်တယ်မှာဟုတ်တယ်ပြန်လို့ပြန်လာပြီးခိုင်းရတယ် white 7ပါမှာကတော့ white 7ပါကိုဖိုင်းနေစားပြတော့လွတ်လွတ်တယ် white 7ပါမှာဘယ်စားပြဆိုတော့ကတိရိလာမှန်းကောင်းပါတော့57မှာပြီးသုံးသွားပါကြတော့59.5မိနစ်တတားကြီးနိုင်သွားပါလေ။ဟောဆိုကျွန်တော်ကဒီကြီးလောက်တယ်တတားကြီးနိုင်သွားပါနော်။ဇလာဘက်ကမရတတားကြီးဘက်ကမရတော့ကိုယ်ရပြောကန်အခုတော့ကြိုးကြောင်းတော့ကျွန်တော်ကိုကြည့်နော်ကိုပါကြီး only ရတော့ဘာကြီးပွဲလားမသိကြနော်ဘာကြီးပွဲလားမသိရှိတယ်ကြနော်အဲ့တော့မအားရှိကြလားမလို့ရှိသေးတယ်ကိုပါးမဆက်လက်ညွှန်ပြမှာမနော်ကျေးဇူးတင်ပါတယ်ကြွ